ယနေ့စပြီးတော့မိုးစေဘုရားကြီးကဟောကြားထားတဲ့တရားတော်ကိုအချင်းချုပ်ပြန်လည်ပြီးတော့ဟောကြားပေးမှာဖြစ်ပါတယ်1962 6လပိုင်း14ရက်မိုးကုန်းမြို့မင်္ဂလာတိုင်းမှာဟောကြားထားတဲ့တရားတော်ကောင်းစဉ်ကတော့ဗယံပတာဘေးမှကင်းလွတ်ရေးတရားတော်ဒီတရားတော်ကိုဆရာတော်အရှင်အာဒိဿရန်ဒီကနေအချင်းချုပ်ရေးသားထားတာကိုစင်ကဖတ်ကြားဟောပြပေးမှာဖြစ်ပါတယ်စကြရအောင်တရားထုတ်တဲ့ပုဂ္ဂိုလ်တွေအထုတ်ကြဖို့တိုက်တွန်းတော်စကားဖြင့်ဤတရားကိုစတင်ဟောကြားပါလေဒါနတွေဘလောက်ပဲလှုပ်ထားလှုပ်ထားအပယ်ဘေးသို့လွင့်စင်ကြတတ်တဲ့ဝိနိပါဒဘေးဆိုတာမလွတ်နိုင်ကြောင်းပုထုဇဉ်ဖြစ်နေတေလင်းဝိနိပါဒဘေးပြေးမလွတ်ကြောင်းတေလင်းပေဘေးကနေလွတ်အောင်ဦးစားပေးလှုပ်ထားတင့်ပုံကိုဟောကြားထားပါတယ်ဆလိုရင်းမှာပုထုဇဉ်ဖြစ်နေမတေပါနဲ့သောတပန်ဖြစ်နေတေပါဟုဆုံးမလိုခြင်းဖြစ်ပါတယ်ဒီနေရာမှာမဂုဆရာဘုရားကြီးကဝိပဒနာတရားအာမထုတ်ဖယ်နဲ့ဝယံပဒာပေးတည်တော်မယ်ဆိုရင်နဲ့ဝိနိပါဒပေးပေါ့နော်ဝယံပဒာပေးဆိုတာကနွေရာဒီမှာတစ်ပင်6ကိုကင်လှုပ်လိုက်လို့ရှိရင်တည်ရွတ်တွေကြွေကြတဲ့တည်ရွတ်တွေကရှင်ပွဲအိုင်ပေါ်လဲကြင်ကြမယ်နော်ကုံပေါ်လဲကြင်ကြမယ်နွားချီပုံပေါ်လဲကြာကျင်ကြမယ်ခွေးချီပုံပေါ်လဲကြာကျင်ကြမယ်ပေါ့နော်ဒီတည့်ရတဲ့ဒီကြာကျင်ရကြာမယ်အဲဆိုတည်မြဲမှုမရှိဘူးပေါ့နော်ထို့တူပဲတဲ့ဥစဉ်တို့လူဘဝရတဲ့အခါမှာလဲပုထုဇဉ်ဖြစ်နေသေးမယ်သောတာပန်မဖြစ်သေးသေး၍ဥစဉ်တို့အဲ့လိုဗယံပဒါပေးပေါ့နော်အပယ်လဲကြာကျင်ကြမယ်အပယ်လေးပါနတ်နတ်ပြည်လဲရောက်ရင်ရောက်မယ်ဗမာပြည်လဲရောက်ရင်ရောက်မယ်ဆိုတော့ကျင့်တေပေါ့မရှိဘူးဆိုတာကိုပြောခြင်းဖြစ်ပါလေ။ဒါကြောင့်ဘုဒ္ဓဇင်တီလာလောက်ပဲစောက်တီစောက်တီတေလျင်ပေပေးကမလွတ်ပုံကိုဓမ္မပဒမဧရကပတ္တယယဟန်ကြီးနဂါဖြစ်သွားပုံဒါရကထုတ်ပြပါလေတဲ့။နော်အဲဧရကပတ္တနဂါကြီးကကတ္တပဖျားရှင်တဲ့ဒါယဟန်တရားအားထုတ်လိုက်တာအနည်းနဲ့တောင်းဒီကနေ့အချိန်မှာเนาะသူကငင်္ဂမြစ်ထဲမှာစွန့်ခံကြွားတော့လေလေးရေစီးနဲ့ပါသွားတာကိုစိုးရင်ပြီးတော့ပိန်းကြာဘက်ကိုလမ်းဆွဲလိုက်တာပိန်းကြာဘက်ကပြတ်ပြီးတော့သူ့လက်ထဲမှာပါလာတဲ့အတွက်ယဟန်နေမှာပါစစ်အပါတက်တယ်ပေါ့เนาะအတိတ်မကြာခင်မှာပဲသူလေနာထားပြီးတော့ဒီကနေ့ဖြစ်တယ်ပေါ့အဲ့ဒီအချိန်မှာတောက်လျှောက်သူတီလာတွေထိန်းခဲ့တယ်သူတို့လည်းသူဒေသနာမကြားမိလိုက်လေချင်းဆိုတဲ့ဒေဂန်ကြီးမှာကုတ်ကုတ်စနောက်တဖန်ပူပါနဲ့အကုတို့လုံမိလိုက်လေချင်းပေါ့နော်အဲ့ဒါနဲ့တည်သွားတယ်တည်တည်ချင်းပဲဒီကင်းကမြင်ပါပဲဧလကပတ္တနဂါကြီးတဖြစ်တယ်ဧရကပတ္တနဂါကြီးဖြစ်တယ်ဒါကြောင့်ဘယံဗရာပေးဆိုတာအမတန်ကြောက်စရာကောင်းပါတယ်သူတီလာကြီးကကဲပါတော့လားဆိုတော့မကဲနိုင်ဘူးတဲ့ဒါကြောင့်တီလာလောက်နဲ့လေမတင်တိမ်ပါနဲ့။ဒါကြောင့်ဗရံဗရာပေဝိနိပါဒပေကလွတ်အောင်ဘယ်လိုလုပ်ကြမလဲလို့မေးတင်တယ်။ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုသိအောင်စူးစမ်းရမယ်တဲ့။မကုဆရာတို့ကြည့်ရ။ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုမသိလျင်ဘာပဲလုပ်လို့ဒါနလုပ်လို့အဝိဇ္ဇာဥစည်းတဲ့ဝတ္တဒါနပဲဖြစ်ပါမယ်။တစ္ဆာတိပီဖျားတဲ့ကြောင်းဆောက်မတာဝိဇ္ဇာမဲ့ခင်ဖြစ်မယ်။ထိုဝိဇ္ဇာမဲ့ခင်ကဒါနိဗ္ဗာန်ကိုအကျိုးပြုမယ်တဲ့။ဗရံဗရာပေကနေလည်းလွတ်မယ်။အဝိဇ္ဇာနဲ့ရှင်တဲ့အဝိဇ္ဇာဥစည်းတဲ့ကုတို့ကံတွေလှုပ်လျင်လဲတဏှာဥပါဒံကံပရိစ္ဆာဓမ္မပံတန်းတွားတာပဲတဲ့ဝိဇ္ဇာဥစည်းမတာတဏှာချုပ်ဥပါဒံချုပ်ကံချုပ်ပဋိစ္ဆာဓမ္မပဖျားဆရာတော်ကဘယ်သူပြောပြောမယုံနဲ့ကိုပဋိစ္ဆာဓမ္မပဖြစ်စဉ်ကပြတဲ့အတိုင်းသာယုံလို့မိန်တော်မူပါတယ်အပေလေးပါကိုဗယံပဒာကြားတဲ့ဘေးကလွတ်ချင်ပါတယ်ဆိုရင်တဲ့ဝိပဿနာလို့ကို
လောက်ကြရမှာဖြစ်ပါလေ။ဒါကြောင့်ပရိစ္ဆဒမုပ္ပါကိုလည်းအရင်နားလည်ဖို့အတွက်ပရိစ္ဆဒမုပ္ပါတစ်ခုလုံးဤခန္ဓာကြီးဖြစ်တယ်။အပယ်ပို့တာပရိစ္ဆဒမုပ္ပါကပို့တာ။ပရိစ္ဆဒမုပ္ပါတစ်ခုပြီးတစ်ခုဖြစ်လိုက်ချုပ်လိုက်တည်လျင်ကိုတောတပန်နဲ့ကတ်နေပြီလို့မဟုတ်ဆွေဖျားကြီးကဟောပါလေ။နားကအခုဥစဉ်ပြောတဲ့ဇာတိစိတ်ကလေးကကြားတယ်ဥပ္ပခာလေးနဲ့ကြားတယ်ဒီခါလေးမတည့်တဲ့လူကိုယ်နဲ့ယံဖြစ်ထားတဲ့လူကပြောလိုက်တဲ့ဆိုရင်အဲ့ဇာတိစိတ်ကလေးကဒေါသစိတ်ဖြစ်သွားတယ်ဒေါသစိတ်ကြောင့်နောက်ကနေတောကာပရိဒေဝဒုက္ခဒေါမနတတန်းပြီးတော့ဖြစ်တယ်တဲ့ဤကားတဲ့မိမိခန္ဓာရဲ့ဖြစ်စဉ်ပရိစ္ဆသမုပ္ပါပဲတဲ့ကိုယ်စိတ်ကိုယ်ဖြစ်စဉ်ကိုကိုယ်သိတာဝိဇာဉာဏ်ဖြစ်သွားတယ်အဲ့လိုတန်းနေတဲ့စိတ်စဉ်နေတန်းနေတယ်လို့သိလို့ရှိရင်ဝိဇာဉာဏ်ဖြစ်သွားတယ်ကိုခန္ဓာမှာတစ်ခုဖြစ်ပြီးတစ်ခုပြည့်နေတယ်တည်ပြီးဆိုလျင်တဲ့ထိုတည်လုံးကနောက်လာမယ့်ပရိစ္ဆတ်တမှုဘက်ကိုဖြတ်တယ်တဲ့ဒါကြောင့်မို့နောက်လာမယ့်ပရိစ္ဆတ်တမှုဘက်ပြတ်မှတာဝိနိပါဒအမောအပန်းဗယံပဒါကြရပြီးကိုတားနိုင်မှာဖြစ်တယ်အန္တပုထုဇဉ်နေမှာထိုတို့သိနိုင်တဲ့ဉာဏ်မရှိနိုင်ဘူးတဲ့ဝိပဿနာဉာဏ်ပေါ်မှတာကိုစိတ်အစဉ်ကိုကိုဖြတ်ပြီးကြည်နိုင်သိနိုင်တယ်ပရိစ္ဆတ်တမုပ္ပါကိုတည်လျင်ဖြစ်ပြအနိစ္စကိုတည်တာပဲတဲ့ပရိစ္ဆတ်တမုပ္ပါဖြစ်ကြောင်းကိုတည်ရင်ပရိစ္ဆတ်တမုပ္ပါချုပ်ကြောင်းကိုတည်တယ်အဲဒါဆိုဖြစ်တာချုပ်တာတည်ရင်အနိစ္စပဲအနိစ္စကိုတည်တာပဲတဲ့ဖြစ်ပြကဒုက္ခတစ္ဆာပဲအဲ့ဒါဒီဒုက္ခတစ္ဆာပဲတဲ့ဒုက္ခတစ္ဆာပဲလို့တည်တာကဝိဇ္ဇာဉာဏ်မေဃတစ္ဆာတပြည့်တယ်ထိုတည်လုံးမေဃကပရိစ္ဆတ်တမုပ္ပါတမ်းမတွားအောင်ရှားဝင်ပြီးတားလိုက်ခြင်းဖြစ်တယ်တဲ့အဲဦးဇင်းတို့ဒုက္ခအစုကြီးကိုသူကမက်ကဝင်သားပေးလိုက်တာပေါ့နော်ဤကဲ့သို့တည်ရင်တည်ရင်နဲ့ခမည်းတော်အရိယာဖြစ်သွားမယ်ဟုလဲပုတ်ပွင့်လင်းလင်းမဟုတ်ဆရာဖျားကြီးကမိန်ဆိုထားပါလေကိုပရိစ္ဆာတမဘကိုကိုတည်တဲ့ပုဂ္ဂိုလ်ဟာဗယံပဒဘေးကလွတ်သေးလို့ဖျားကလည်းဟောတယ်အကိုကနဲ့ရှင်းပြထားပါလေအဲ့ဒီပါဠိကတော့အဝိနိပါတဓမ္မောဝိနယောတံဘောဓိပရာယနေဓမ္မဆရာပြောတဲ့ပါဠိပါဓမ္မဂုဆရာပြောတဲ့သင်ပြန်ဟောလို့ဦးဇင်းတို့နားကြရလေဒါကြောင့်ဗာဒိတ်ပဲလဲဆိုရင်သောတာပတ်မှာတဲ့ဘယံပဒါကြရပြီးမရှိဘူးလို့မိန်တော်မူလေဒါကြောင့်မို့သောတာပတ်ဖြစ်ပင်ဆိုရင်ဝိနိပါဒဆိုတဲ့ဘယံပဒါဘေးကနေလွတ်ခဲ့ပါလေပယ်လေးပါးအပယ်လေးပါးနဲ့လွတ်ပါလေအဓိကရှင်းထားပြီးလို့ရမှာကိုအဓိကရှင်းထားပြီးလို့ရမှာကကိုယ်မှာဖြစ်သောစိတ်ကိုထိုစိတ်ဖြစ်ပုံပြက်ပုံဝေဒနာဆိုရင်လည်းဝေဒနာဖြစ်ပုံပြက်ပုံကိုကိုကသိနေရမယ်ဤကဲ့သို့ခန္ဓာဖြစ်စဉ်ကိုကိုကသိနေလျင်ကိုပရိစ္ဆတမုပ္ပါကိုဖြတ်တတ်ပြီထိုတို့ဖြတ်တတ်တော့ပုဂ္ဂိုလ်ဒီတေလျင်အပယ်တော့ပါဦးမလားတန်တရာကိုကုတ်စာဖြစ်စဉ်မလို့တော့ဘူးဒါကြောင့်မဟုတ်ဆိုဖျားကြီးကအသေးချာမိတ်ပါလေအလကားမနေကြနဲ့စေတနုပတနာရှုလျင်စိတ်ပေါ်တိုင်းသိပါဝေဒနာနုပတနာရှုလျင်ဝေဒနာပေါ်တိုင်းသိပါဟုဆုံးမထားပါလေဤကဲ့သို့ဆုံးမပြီးသိနေပါကတဖြည်းဖြည်းသိဉာဏ်ကရင့်ကျက်လာမယ်သောတာပန်သိတဲ့ဆိုတာအသိရင့်ကျက်လာတာကိုဆိုတာဟုဆိုတယ်အသိဉာဏ်ကပထမအစမှာဖြစ်ပြဘက်ကိုလဲ့နေတယ်ဖြစ်မှုပြတ်မှုအဲဒါဒီယထာဘူတဉာဏ်နောက်ကြတော့ဖြစ်ပြတ်မရှိတဲ့ဘက်ကိုလဲ့သွားတယ်မဉ္ဇဉ်ဖြစ်သွားတယ်။ဒါကြောင့်ဖြစ်ပြမြင်ပြီဆိုရင်ဖြစ်ပြမုံအောင်ဖြစ်ပြဆုံးအောင်လာရမှာဖြစ်တယ်။ဖြစ်ပြမြင်ရင်ခုနကစိတ်ကလေးတွေဝေဒနာလေးတွေရဲ့အခုမြင်နေအခုကြားတယ်ဥစဉ်ပြောတဲ့အတန်လေး။အဲ့ဒါလေးတွေမြင်စိတ်ကြားစိတ်ကလေးတွေဥစဉ်အတန်လေးတွေချုပ်နေတယ်ဖြစ်ပြီးပြည့်နေတယ်။ဖြစ်ပြီးပြည့်တော့ဒုက္ခတစ္ဆာပဲ။ဉာဏ်လိုပြောမယ်ဆိုရင်ဒါဒီယထာဘူတဉာဏ်အဲ့လိုဖြစ်ဖြစ်တည်းကိုညာအောင်မှာမြင်ပါများတော့မုန်းလာလို့ရှင်နေပိန်တာညာဖျက်ဆင်ကိုညာအောင်မှာဖြစ်မှုပြက်မှုတွေဆုံးတော့မယ်ဆိုရင်မညာညာ၃၀နဲ့လည်းနေပံကိုတက်လန်းလို့ရပါတယ်တဲ့ဖြစ်ဖြစ်ဆုံးတော့နေပံတွေ့တယ်မညာဖူညာရတယ်ထိုအခါဝိနိပါဒဘေဗယံပဒအပေတို့ကြနိုင်တဲ့ဘေးမှာလွတ်ထွက်သွားတယ်ဆရာတော်ကဤတရားကိုဟောခြင်းရွယ်ချက်မှာတဲ့ထိုညာထိုအသည့်ကိုသိအောင်ပထမဦးစားပေးလို့ဖို့တာယေတမီရေစီပွားရေးကိုနောက်ထပ်ပြီးလို့ဖို့ဆုံးမတော်မူပါလေ။ဒါကြောင့်
တောတာပတိမကတံယုံမှာလာတဲ့ဝတ္ထုအကြောင်းကိုထုတ်ပြ၍ထုတ်ပြပါလေအုတ်တိုက်ပေါ်များတဲ့ရွာတော့မြတ်စွာဘုရားရှင်ကုရမြတ်ကြီးရောက်တဲ့အခါမှာရွာသားတွေကစီးမေးကြတယ်မနေ့ကအရှင်ဘုရားဒေတာစာကြီးကြွလာတဲ့အခါမှာဘဒုဖြစ်သေးပြီဗျာဘယ်ဝဖြစ်သေးပြီဗျာညီတော်နန္ဒာကဟိုလျှောက်ကြတော့ညီတော်နန္ဒာကတဆင်မြတ်စွာဘုရားကိုမေးတာပေါ့အမြတ်စွာဘုရားကဖြည့်ပေးရတာပေါ့အော်ဒီပုဂ္ဂိုလ်ကြတော့အနာဂံတည်ပြီးတော့ဗိမာပြီမလာရတယ်ကွာဒီပုဂ္ဂိုလ်ကတော့သောတာပန်တည်ပြီးတော့နတ်ပြည်6ထပ်တပုံပုံဝရောက်ရတယ်ကွာအေးဒီပုဂ္ဂိုလ်ကတော့နော်အခုလူဒူးနဲ့သေးလို့ပြီးတော့နော်အပေ၄ပါးမှာအခုရောက်နေရတယ်မြတ်စွာဘုရားမဖြည့်နိုင်တော့ဘူးအများကြီးတည်တဲ့လူတွေလည်းနေ့စဉ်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 တည်နေတော့ညီတော်နန္ဒာမင်းဒီလိုတာမေးမယ်ဆိုရင်ငါဘုရားဘယ်လိုလုပ်တော့အချိန်ရမှာတော့အဲ့လိုအကဲဖြတ်တော့မိမိကိုမိမိသိအောင်ကိုပဲကြမဲ့ပုဂ္ဂိုလ်လားဒုက္ခိတွားမဲ့ပုဂ္ဂိုလ်လားနော်ဒီဘုံတုံးပါနဲ့လွတ်ပြီးတော့နိဗ္ဗာန်ရောက်မဲ့ပုဂ္ဂိုလ်လားဆိုတာငါဟောမယ်ဆိုပြီးတော့မြတ်စွာဘုရားပြိဿတမောပါအမြင်ဖြင့်ကိုသိရင်ဘယ်ဘဝရောက်မလဲဆုံးဖြတ်နိုင်ပုံကိုဟောကြပါလေဒါကြောင့်ပြိဿတမောပါတန်းနေသူမဖြတ်နိုင်သူကသေလျင်ပယ်သွားဖို့များပါလေဖြတ်နိုင်သူဒါလျင်သေလျင်ဒုက္ခိပုံရောက်ကိုဘာသာတည်နိုင်ကြောင်းဟောတယ်ပရိသတ်တမောဖြတ်တတ်တဲ့ဉာဏ်ရလျင်ဗျံပဒါဘေးကနေလွတ်နိုင်ပုံကိုမြတ်စွာဘုရားကြဲချဲ့ပြီးတော့ဟောပါလေဒါကြောင့်သက်ရှင်နေတဲ့ပုဂ္ဂိုလ်မှာပရိသတ်တမောက6မျိုးဖြစ်နေတယ်မျက်စိပေါက်နားပေါက်နှာခေါင်းပေါက်လျှာပေါက်ကိုယ်ပေါက်မနှုတ်ပေါက်ဆိုပြီးပရိသတ်တမောက6မျိုးတွေဖြစ်နေပါလေ ద్వార 6ပေါက်မှာပရိသတ်တမုပ6မျိုးပေါ်ပါလေအခုချိန်မှာဦးစင်ပြောတဲ့တန်လေးကြားတယ်ဆိုတော့နားပေါက်ကပရိသတ်တမုပပေါ်တာပေါ့ခုမြင်နေဆိုရင်မျက်စိပေါက်ကမြင်စိတ်ကလေးနဲ့အသက်ရှင်နေပရိသတ်တမုပပေါ်တယ်ပေါ့တခုနားနေဆိုရင်နန်စိတ်ကလေးနဲ့အသက်ရှင်နေတယ်ပေါ့ဒါနားပေါက်ကပေါ်တယ်အစားရှိတဲ့ဖြင့် ద్వార 6ပေါက်မှာ6မျိုးပေါ်တယ်ဒုက္ခိပိုးမဲ့ကံတွေမဖြတ်ချင်နေတဲ့နော်ကုလိုကံနေဆိုရင်တော့ဒီပေါ်မှာကောင်းတဲ့အရာလေးတွေတန်းနေတယ်ဆိုရင်တော့သူဂတိပို့မှာပေါ့နော်အကုလိုစိတ်တွေတန်းနေတယ်လောဘဒေါသမောဟတောကပရိဒေဝဒုက္ခဒေါမနတ္တတွေတန်းနေတယ်ဆိုရင်တော့အပေပို့မှာပေါ့နော်အပေဟိုသူဂတိပို့မဲ့ကံတော့အတားထားအောင်နဲ့ဒုက္ခတိပို့မဲ့အပေတွားမဲ့ကံနေတော့ဖြတ်ကိုဖြတ်ရမယ်အဲ့ဒါဆိုတော့ဒုက္ခတိတွားတဲ့ကံကိုဖြတ်နိုင်ပါကနိဗ္ဗာန်ကိုမြင်မြန်ရမယ်နိဗ္ဗာန်ကိုမြင်မြင်ရခြင်းကံကိုသူဂတိကံကိုဒုက္ခတိကံကိုဖြတ်ရမှာပဲတဲ့။ဒါကြောင့်သူဂတိတွားတဲ့ကံကိုမဖြတ်ချင်နေအောင်เนาะဒုက္ခတိတွားတဲ့ကံတော့ဥစဉ်တို့ယောဂီတွေတက္ကရာကမတွေဖြတ်တင်ပါလေ။ဒါကြောင့်မို့မိမိတန်တန်မှာပေါ်လာတဲ့စိတ်ကလေးတွေကိုမလုပ်ရမလဲဖြစ်ပြည့်ရှုပြရမယ်။အခုမြင်တဲ့အခုမြင်စိတ်ကလေးတွေဖြစ်ပြည့်ရှုရမယ်။ဒါပုဂ္ဂိုလ်တ attva ဆိုတာတကယ်မရှိဘူး။အခုမြင်စိတ်ကလေးပဲတက်ရှင်နေတယ်ကြာစိတ်ကလေးနဲ့တက်ရှင်နေတယ်ဆိုတော့ဒါလေးတွေတိမယ်ဆိုရင်တဲ့အဲ့ဒီမြင်စိတ်ကလေးကြာစိတ်ကလေးကလည်းအခုကြည့်လိုက်တော့ရှိသေးလားမရှိတော့ဘူးဖြစ်ပြီးပြတ်သွားတော့အနေစားပဲလို့ဒီလိုတိသွားမယ်ဆိုရင်တဲ့တောတာပါမျိုးစိအတိဖြစ်တယ်ဟုဆုံးဖြတ်ချက်ချပေးထားတယ်အခုလိုရှုနေတဲ့အတိဒီတဲ့ဆူလာတောတာပါအတိခုလည်းတိကျကျဆိုထားတယ်ဟုတ်ပြီနော်လိုက်အဲ့ဒါမဟာတောတပံမဖြစ်သေးဘူးအီဆူလာတောတပံအတိနဲ့သေလျင်နောင်ဘဝနော်ဒုက္ခတိတို့ရောက်မယ်ဟုတ်ပြီနော်ဒါမဟာတောတပံမသိသေးဘူးဒုက္ခတိရောက်လျင်မဟာတောတပံအေကံဖြစ်မည်ဟုယတိပြဆုံးပြချက်ချဟောပြဆုံးမတော်မူပါလေမြတ်စွာဘုရားကလည်းတောတနုကတာတုံးမှာဟောပါလေဒါဥစဉ်ကနေပြန်ထည့်ပြလိုက်တဲ့စကားပါမဟုတ်ဆရာဘုရားကြီးကိုယ်တိုင်ဟောကြားထားတဲ့တောတနုကတာတုတ်ကိုလည်းနားကြည့်ပါဦးနဲ့မာတော်တာပါဧကံဖြစ်မည်ဆိုပြီးတော့เนาะဒါဏိဂုံးကျုပ်အနေနဲ့ဒုက္ခတိရောက်လျင်မာတော်တာပါဧကံဖြစ်မည်ယတိပြဆုံးပြချက်ချာယူဟောပြောဆုံးမထားလေဒါကြောင့်တောတာပါမာတော်တာပါမဖြစ်တော့သုလတော်တာပါဖြစ်အောင်မိမိခန္ဓာအရှိနဲ့ဉာဏ်ဒီနဲ့ကဲ့အောင်ခုမြင်စိတ်ကလေးတွေခုကြားစိတ်ကလေးခု15မိနစ်ပြီတော့မယ်เนาะကိုမထိုင်နေတဲ့အခါမှာဒုက္ခဝေဒနာလေးတွေဖြစ်ပြီးပြတ်တော့ပါတစ္စာဒုက္ခတစ္စာတိတာက
မက္ကတစ္စအဲ့ချိန်မှာငါခန္ဓာပဲငါပိုင်နာပဲဆိုတဲ့တဏ္ဍာဒိဋ္ဌိတွေခဏတည်နေတာကတမှုတရားတစ္စတည်တာပဲသူတို့ကြောင့်အပေဆွဲချမဲ့တရားကိုဟိုကတတ်လိုက်တဲ့အတွက်ပယ်သွားစရာမရှိတဲ့အတွက်ဝိနိပါဒဆိုတဲ့ဗယံပရာပယ်ပြီးကိုလေဦးဇင်းတို့တွေလုခင်းနိုင်ပါလေဒါကြောင့်ဖြစ်ပြတဲ့ဖြင်းဖြိုင်မြင်အောင်ဖြစ်ပြတဲ့ဖြင်းဖြိုင်မုန်းအောင်ကုညာအောင်မဖြတ်ရှင်ချုပ်ဆုံးတော့ကြိုးစားပြီးတော့နော်ကျင့်ကြံပွားများအားထုတ်ကြပါလို့တိုက်တွန်းရင်းနဲ့ဒီနေ့ဗယံပရာပေးမှာလွတ်မြောက်ရေးတရားကိုဒီပြန်ပြောကြစို့